ညသောဖြစ်ဒီကောင်းစင်အောက်ကနေပြီးတော့အမြင်နဲ့ပြောနေကြကဒီမိသားစုဆက်ဆံရေးတို့လုပ်ငန်းခွင်ဆက်ဆံရေးတို့ပြီးရင်ချစ်သူတွေကြားပေါင်းသင်းဆက်ဆံရေးတို့မျိုးစုံပြောနေကြပါတော့ဒီတစ်ခါတော့သူလက်ဒီ relationship အကြောင်းရေးအစောဆုံးအပိုင်းနေမှာပြောဘူးတယ် relationship ဆိုတဲ့ကောင်းစင်အောက်မှာကိုကိုရိုင်းနဲ့ပြန်ပြီးတည်ဆောက်တဲ့ relationship ကလည်းပါတယ်အရေးလေးကြီးရယ်ပေါ့နော်ဆိုတော့အဲ့တော့အခုဒီနေ့ပြောမယ့်အကြောင်းအရာကဘာလဲဆိုတော့ကိုလူတွေကကိုဟာဘလို့လူစားမျိုးလဲပြီးသွားလို့ရှိရင်နောက်တစ်ခုကကြတော့ဟိုကိုအကောင်းဆုံးဘလို့ဖန်နေမလဲပေါ့နော်စသဖြင့်ဒါမျိုးကိုကြတော့လေမိနေတတ်ကြတယ်ဟုတ်တယ်သိလားမိနေတတ်ကြတယ်အဲ့ဒီခါကြတော့ဟုတ်ပြီဟိုကိုတိုင်းကကိုကဘလို့လူစားမျိုးလဲဘလို့အရေးချင်းနေရှိရတဲ့သူမျိုးလဲဒါမျိုးကိုသိတဲ့အခါကြတော့မှအကောင်းဆုံးဖြစ်အောင်ပုံဖော်လို့ရမှာဘာလို့မဆိုလေဟိုကိုတိုင်းအကောင်းဆုံးဖြစ်အောင်တိဆောက်ချင်ကြတာပဲကိုနဲ့ပတ်သက်ပြီးရင်းမှန်းချက်တွေလည်းအများကြီးရှိတယ်နောက်တစ်ခုကဟိုကိုဆိုတာကွာကာရက်တာအကောင်းဆုံးဆိုတဲ့လူတယောက်မှာလူတိုင်းဖြစ်ချင်ကြတာပဲပေါ့နော်ဆိုတော့အဲ့ဟုတ်ပြီညသောအဖြစ်လူတွေကကိုကိုဘယ်လိုလူစားမျိုးလဲဆိုတာကိုမတွေးမိကြဘူးအမြင်နဲ့ပါလဲတလားဆိုတော့ဆိုလဲတူတူပါပဲကိုတိုင်းထက်ဘေးပတ်ဝန်းကျင်ကသူတွေပဲအကဲဖြတ်နေမိတတ်ကြတယ်အဲ့တော့အရေးကြီးတာကကိုပြန်ပြီးတော့အကဲဖြတ်ရမယ်ဆိုတော့ဒီကောင်းစင်ရဲ့အောက်မှာပထမဦးဆုံးအနေနဲ့လိုအပ်ချက်အနေနဲ့ဆိုလို့ရှိရင်ကိုအကြောင်းကိုအရင်ဆုံးရှာဖွေရမယ်ကိုကဘယ်လိုလူစားမျိုးလဲအဲအဲ့ကိုဘလူးစားမျိုးလဲဆိုတာဆန်စစ်ဖို့အတွက်ဆိုလို့ရှိရင်ကို့မှာဘလူးရည်ချင်းနေရှိလဲဆိုတာကိုအရင်ဆုံးလေ့လာရမယ်။ကိုကအားနာတတ်တဲ့သူလားဒါမှမဟုတ်လို့ရှိရင်အယုံလွယ်တတ်တဲ့သူလား နောက်တစ်ခုကကြတော့ဒေါသကြီးတဲ့သူလားအဲစန့်ကျင်ဘက်အကြောင်းအရာတွေကာရက်တာတွေအများကြီးရှိရဲ့အဲ့ဒီချက်တွေကသူလည်းအကြံပေးချင်တာခြားရည်ကြည့်လိုက်လူတယောက်မှာရှိတတ်တဲ့ character တွေပေါ့ဒါတွေချရေးပြီးတော့ကိုတိုင်းအမှန်တရားပြန်ဆန်းစစ်ဖို့လိုတယ်။အငါဟိုဒေါသကြီးတတ်တဲ့သူဆိုလဲကိုကိုအမှန်ချစ်လိုက်ငါဒီထဲမှာပါနေရလားပေါ့နော်ဒီတိုင်းစဉ်းစားရုံနဲ့လည်းမရဘူး။စာရေးချရေးလိုက်လူတယောက်မှာရှိတတ်တဲ့ character တွေဒေါသကြီးတာစိတ်ဆိုးလွယ်တာဒါမှမဟုတ်သဘောကောင်းတာအရန်အေးဆေးလွန်းတာပေါင်းသစ်စိတ်ကောင်းတာအဲမှန်တာပေါ့အရန်အိတ်တာဆိုလည်းအစားတောင်းကျန်းတာအဲစသဖြင့်ဒါတွေအများကြီးရှိရဲကောအဲ့လိုမျိုးအကြောင်းအရာအကောင်လုံးချရေးပြီးတော့ရှင်ကိုကတာကိုအမှန်တရားနံပါတ်1အနေနဲ့ဝေဖန်ပြီးတော့အဲ့ဒီအချက်တွေအကောင်လုံး tick လုပ်လိုက်ဒါအရေးကြီးရပေါ့နော်အပီတော့လို့ရှိရင်နောက်တစ်ခုကကြတော့ဒါဆိုလို့ရှိရင်ကိုယ့်ရဲ့ character ကိုသိသွားလိမ့်မယ်ဒါအပြင်းမန် character နောက်တစ်ခုကကြတော့အရေးကြီးရတစ်ခုကဘာလဲဆိုတော့ကိုယ့်ရဲ့အတွေးခေါ်နဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေလူတစ်ယောက်နဲ့တစ်ယောက်ကကိစ္စတစ်ခုအပေါ်မှာတွေးတဲ့ပုံစံတွေမတူတတ်ကြဘူးဥမာထားပါတော့အဲဆိုလို့စကားပုံတွေအကြောင်းအရာတွေမှာလည်းအများကြီးရှိရလူတစ်ယောက်ကဒါဆိုလို့ရှိရင်အော်ရေးတွေတော်တော်များပါလားလို့ရေးတွေတော်တော်များပါလားလို့မြင်ပေမဲ့တချို့ကကြလည်းမပြည့်ဘူးလို့မြင်တတ်ကြတာမျိုးနော်ဒီလိုပုံစံမျိုးဖြစ်တဲ့အတွက်ဟုတ်ပြီကိုကိုယ်တိုင်အနေနဲ့ရောငါဆိုလို့ရှိရင်ငါရဲ့အတွေးခေါ်မှုပုံစံအဲကိစ္စတစ်ခုအပေါ်မှာအဓိပ္ပာယ်ဖွင့်ဆိုချက်တွေကဘယ်လိုပုံစံမျိုးရှိလဲအဲလွယ်လွယ်ပြောရလို့ရှိရင်တော့ကောင်းတဲ့ဘက်ကမြင်တာလားမကောင်းတဲ့ဘက်ကမြင်တာလားဒါမျိုးကိုလည်းကိုယ့်ဘာသာကိုအာမနာတန်ဝေဖန်ပါဒီလိုမျိုးအခြေခံကြတဲ့အချက်ကလေးတွေကိုတေချာလေးစမ်းစစ်ပြီးပြီဆိုလို့ရှင်တော့ကိုကဘလို့ကာရက်တာရှိတဲ့လူမျိုးလဲဆိုတာကိုအကျံပြင်းအဖြစ်သိသွားလိမ့်မယ်အဲ့တော့ဒါကိုကိုပြန်ပြီးစမ်းစစ်တဲ့အပိုင်းပေါ့နော်ဆိုတော့များသောအဖြစ်ဆိုရင်ခုနပြောတဲ့အတိုင်းပဲကိုတိုင်းကိုကြတော့စမ်းစစ်ဖို့မိနေတယ်အဲကိုပဝင်ကြရတယ်အော် तू ကတော့ဘယ်လိုမျိုးဒေါသကြီးအဲ तू ကတော့စိတ်တူလို့ရယ် तू ကတော့သဘောကောင်းတယ်စသဖြင့်အဲ့လိုပဲလိုက်ပြီးတော့ကြည်နေတတ်ကြရယ်ပေါ့နော်အဲ့တော့သူများကိုကြည့်ရအမြင်ခဏမိပြီးတော့ကိုပြန်ပြီးလေ့လာပါဟုတ်ပြီကိုကိုကိုတည်သွားပြီးဆိုလို့ရှိရင်သူတို့ဖြစ်ချင်ကြတဲ့ကိုအကောင်းဆုံးဖြစ်အောင်တိဆောက်ဖို့အတွက်အချက်အဲ့ဒါလေးကိုလည်းမေးဖို့မမေးသင့်ပါဘူးအဲ့တော့ဆိုလို့ရှိရင်ပထမဆုံးတစ်ချက်ကသူလက္ခဏာပြောသလိုကိုဘသားကိုအကြောင်းအရာတွေခြားရေးပြီးတော့ tick လေးလုပ်လိုက်တဲ့အခါမှာမကောင်းတဲ့လက္ခဏာတွေတေချာပေါက်ထွက်လာမှာပဲအကောင်လုံးကလည်းမကောင်းတဲ့လက္ခဏာတွေဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင်မကောင်းတဲ့လက္ခဏာအနေနဲ့အများရှိနေရလည်းဖြစ်နိုင်တယ်အဲ့လက္ခဏာတွေအပေါ်မှာတကယ်မှမှန်ကန်ကန်နဲ့ဩငါတကယ်ဒီလိုဖြစ်နေပါလားဆိုပြီးတော့အရှိကိုအရှိတိုင်းလက်ခံပေးပါလက်ခံပြီးတော့ရှိရင်တေချာပေါက်ဒါတွေကထားရမယ့်အရာမဟုတ်ဘူးနော်ဒါတွေကိုတတ်နိုင်ဆုံးဒီအကျင့်တွေဒီအမှုအရာတွေဒီလက္ခဏာတွေကိုငါဘလို့ပပျောက်သွားအောင်လုံးဝကြီးအရှင်းလေးမပပျောက်နိုင်တာမှပဲတတ်နိုင်သလောက်ရောပါသွားအောင်ဘလို့လုပ်မလဲအဲ့ဟာကိုကိုဘသားကိုတေချာလေးပြန်ဆန်းစစ်ပြီးတော့စူးစားပါအဒီကတော့လေအတိတ္တိဆိုတာလည်းမျိုးကိုကနည်းနည်းလေးကိုအကြောင်းကိုသိပြီဆိုလို့ရှိရင်ထိန်းချုပ်လို့ရတယ်ကွာသိလားဥမာကိုကမနာလုံဝင်တို့တတ်တာလားဒါလည်းလူတိုင်းမှာရှိရဆိုတော့ဆိုတော့ရှိတာပဲဥမာသူများကအားကြရတယ်ပထမတော့အားကြရတယ်အားကြရနေပြီးတော့ကိုယ်စိတ်ကပြောင်းသွားပြီလားဒါဆိုလို့ရှိရင်ကိုယ့်ရဲ့အတိနဲ့တတိဒါကိုပြန်ပြီးတော့မကောင်းတဲ့စိတ်ကိုချွန်းအုပ်ဖို့လိုအပ်တယ်ပေါ့နော်ဆိုတော့ဒါ example အဖြစ်ဒီလိုလက္ခဏာမျိုးပေါ့နောက်တစ်ခုကကြတော့ဟုတ်ပြီမကောင်းတဲ့အရာတွေရှိမှတေချာသလိုကိုယ်မှလည်းကောင်းတဲ့တန်မှုတွေအဓိကတန်မှုတွေအများကြီးရှိနေမှာပဲအဲ့အချက်တွေကိုလည်းရှက်မနေပါနဲ့ဩငါ့မှာတော့ဒီလိုအချက်တွေရှိရပဲငါပေါင်းသင်းဆက်ဆက်ရေးကောင်းတဲ့သူပဲငါသူများပေါ်မှာကောင်းတဲ့အမြင်တွေးပေးတတ်တဲ့သူပဲစသဖြင့်ဒီလိုကောင်းတဲ့အဓိကတန်မှုလေးတွေကိုလည်းမှတ်သားပေးပါလက်ခံပေးပါထိမ့်သိမ်းထားပေးပါနောက်ဆုံးတစ်ချက်အနေနဲ့ကတော့ကိုကမကောင်းတဲ့အတွေ့အမြင်တွေရှိနေမယ်ဆိုရင်တော့ဒါတွေကိုမောင်းထုတ်ပြီးတော့ကောင်းတဲ့အမြင်တွေကောင်းတဲ့အပြုအမူတွေရှိအောင်စူးစမ်းပြီးတော့ရှင်းတန်နေထိုင်ပေးပါဒါဆိုလို့ရှိရင်နေရတာလေလူသားပိတသွားမယ်နောက်တစ်ခုကကိုကတန်မိုးမြင့်တက်လာတာဖြစ်တဲ့အတွက်ကိုလောက်ကင်ကြံ့စီသမျှကလည်းအရင်အထက်အများကြီးအဆင်ပြေပြီးချုံးဝေလာမှာဖြစ်ပါတယ်
ဟုတ်တယ်ကောင်းတဲ့စကားလေးပါ။အေးဒီကနေထောက်ခင်တယ်နော်။ခေါ်တာကိုကြံစည်ဆိုလို့ရှိမှာအိတ်မှတ်တာ။ဟုတ်တယ်ဟုတ်တယ်သူအိတ်တယ်သူအိတ်တယ်။အိတ်တယ်အိတ်တယ်အိတ်တယ်။သူကလည်းအိတ်တာပါပဲ။ဘုမအယုံမအောင်ဘုမအယုံမအောင်အိတ်နဲ့အစားငှားလိုက်တယ်။ဟုတ်။ဒါပြောကြားလေးရှိပါတယ်။ဟုတ်ကဲ့ပါ။ပြန်ဆက်ဆက်ရမှာပေါ့နော်ဟိုအဲ့ဒါကြတော့ကိုယ့်ရဲ့ဟိုစိတ်နေသဘောဒါကိုယ့်ရဲ့ပုံစံဟိုပေါ့နော်ရှာဖွေနေအဲ့ထက်မှမှာအားနေချက်ရောအားတာချက်ကိုပါရှာတွေ့လိမ့်မယ်နော်အဲ့ခါကျမှကိုကအားနေချက်ကပါရှိလေအဲ့ဒါကိုကိုအားတာချက်အနေနဲ့ဘယ်လိုပြန်ပြီးရောပြင်ဆင်ပြောင်းလဲမလဲအဲ့လိုမျိုးလေးတွေလည်းကိုချင့်ချင်လို့ရတာပေါ့ခုနပြောလို့ပဲဟိုဇင်းတို့တွေကပုထုဇဉ်ဖြစ်တဲ့အတွက်ကြောင့်ဘသူမှတော့လူကောင်းတရားဖြစ်မနေဘူးပါစိတ်ကတော့အရင်ကကောင်းနေရဲဆိုတာမျိုးမရှိဘူးပေါ့နော်တခါလေးကျရင်ဟုတ်တယ်ကောင်းတာကိုဆိုးတာကိုထွန်းထွဲနေအဲ့ဒီမှာမှကိုယ့်ရဲ့ဟိုပေါ့နော်အတိညာဉ်နဲ့နောက်ပြီးကိုယ့်ရဲ့တတိရဲ့နောက်စင်ကျင်တုံတရားရဲ့ပြန်ပြီးတော့ချင့်ချိန်ပြီးတော့ကိုကနေတတ်ရတယ်အဲ့လိုမှလေအဲဘာလဲဆိုတော့ကိုကလူပတ်ဝန်းကျင်မှာရှင်းတန်းနိုင်ပါလိမ့်နော်အကောင်းဆုံးရှင်းတန်းနိုင်မှာချက်တရားအများကြီးပဲဟုတ်တယ်အတားချင်းအနေချက်ဘာရှိသေးပါတော့ဟုတ်တယ်အကူအသားကမစမ်းစစ်မိကြတာတူရဘယ်ဟာပုံနဲ့လဲပေါ့နော်တကယ်တော့လေကောင်းတဲ့မှာတွေ့တာပဲကွာအနည်းဆက်ဆုံးပေါင်းသစ်ဆန်ကြီးကောင်းတဲ့သူလားစသဖြင့် character တွေကလေတကယ်တမ်းခြိုက်ရေးရမှာခြိုက်ရေးလိုက်ကွာအကြံပေးချင်တာကလေခြိုက်ရေးကြည့်လိုက်ခြိုက်ရေးကြည့်ပြီးတော့တခါလေလူတွေကလေဒါကိုယ့်ကိုပြန်ပြီးတော့ treat လုပ်တယ်လို့တော့ထင်တာပဲတည်လားနောက်တစ်ဖြစ်ကိုယ့်ကိုပြန်ပြီးတော့ဆန်းစစ်တယ်ဆိုလို့ရှိရင်အလားပါကိုသူတို့တည်ကြတယ်ပြောလို့ရှိရင်ကျမကြီးကောင်းလားစသည်ဒါမျိုးကိုအပြစ်မှန်အဖြစ်ဆန်းစစ်တာမျိုးများတယ်ဒီရင်ထဲကစိတ်ခံစားချက်ကိုယ့်ရဲ့ဒီခန္ဓာကိုယ်အပြင်ပေါ့နော်စိတ်ထဲမှာဘလောက်ခွန်အားတွေရှိလဲခွန်အားတွေနည်းနေလားများနေလားစသဖြင့်ဒါမျိုးလေးကတော့အခုလိုအတွေးအမြင်အဖြစ်တေချာပြန်ဆက်စစ်မှပဲကောင်းမှမယ်လို့တော့ထင်မိရဲ့ဟုတ်တယ်အဲ့လိုတစ်ခါမှချမြည်ဘူးခါကျရင် Facebook မှာဆိုရင်လေတချို့ဟိုဘေးနေနေပါဟောတဲ့ခါကျရင်အဲ့ခါကျရင်ကိုယ့်ရဲ့စိတ်နေသဘောထားကိုလေအမှတ်ချက်ခိုင်းတာလေးရွေးခိုင်းတာလေးရှိရဲ့နော်အဲ့လိုမျိုးလေးတော့ရွေးပူးတယ်ကိုယ့်အတာကိုတော့တေချာပြီးရွေးကြည့်ပူးတယ်အဲ့ခါကျတော့ခါကျရင်ကိုကဘာမှမနောင်မသိဘူးချောင်းလဲလဲအောင်ဖြစ်တယ်ငါတို့ချက်တည်ပါအဲ့ချာတွေ့ဝေးတာလေးငါကဘယ်လိုလူစားမျိုးလဲငါကဥမာပေးကန်းစွန့်ကျဲတဲ့သူလားတွန့်တိုတဲ့သူလားစသဖြင့်အဲ့ချာကိုယ့်အတာကိုလေအကောင့်ဘက်ကိုရွေးချင်တာလည်းရှိတယ်ဒါပေမဲ့ဘယ်သူမှမသိကိုပဲတည်မှာလေအဲ့တော့ဖြစ်သွားတာတကယ်တကယ်နဲ့ရွေးချက်ကြီးအမှန်တိုင်းဝင်ခံလာမယ်ဆိုလို့ရှင်စဝစဝဖြစ်သွားငါအော်ဒီလူချက်ကလည်းငါကောင်းတော့ကောင်းနေတာပါပဲဒီလူလေးကလည်းအဲ့လိုလေးတော့လည်းဖြစ်တော့ဖြစ်တာပဲဆိုပြီးဖြစ်မှာကိုယ်ကတော့ပြန်စင်းစားပြီးရေးဖို့လိုတယ်အဲ့ကို့မကောင်းတဲ့အချက်ကိုလည်းသူများကထောက်ပြရင်လည်းရုပ်တရက်ဆိုရင်စိတ်ဆိုးသေးတယ်တော့အဲ့ဒါကိုစိတ်ဆိုးတယ်ကိုလေသူများပြောတာခဏမိထားလိုက်ကိုကိုယ်တိုင်းပဲအယိုးသားဆုံးကိုပြန်ဝေဖန်ကွာပြန်ဝေဖန်တော့မှကောင်းတာရောမကောင်းတာရောကိုပုပ်ပွင့်လင်းသိမယ်မကောင်းဆိုပြန်ရမယ်လေမကောင်းဆိုဒီတိုင်းသွားလို့မှမရတာနော်ဟုတ်တယ်နောက်တစ်ခုစဉ်အကြံပေးချင်တာကတော့ကိုအားနေချက်ရှိလာတဲ့ခါကျအဲ့အားနေချက်ကိုကိုဘာသာကိုပဲ privacy ထားဖို့အတွက်အကြံပေးချင်ဘူးဆိုတော့လူရတယောက်နဲ့တယောက်စိတ်တရားတူကြအောင်မဟုတ်ဘူးကိုရဲ့အားနေချက်ကိုတယောက်နောက်တယောက်ကသိသွားတဲ့ခါကျအဲ့တယောက်တစ်ခါတစ်ချိန်တစ်ခါကျရင်ကိုရဲ့အားနေချက်ကိုထောက်ပြီးတော့ကိုဟိုပေါ့နော်ဟိုဘယ်လိုပြောမလဲပြန်ပြီးတော့ဟိုအားနေချက်ကိုနင်းပြီးတော့တခုခုကိုဟိုပေါ့နောက်ကျောင်းကနေဓာတ်ဓာတ်နဲ့ထိုးတာဓာတ်မျိုးတွေပေါ့ဖြစ်လစ်ဖြစ်ထားရှိရဲ့လူတဘာဝမှာကွာဓာတ်မျိုးတွေတစ်ချိန်ချင်းဆိုတာဖြစ်လာမှာပဲချို့ကြအဲ့လိုမျိုးပေါ့နော်ကိုကအမြဲတမ်းဟိုအကြောက်တယ်ကြောက်တတ်တယ်ဟိုစကားမပြောရဲဘူးအားနေချက်ဆိုတာရှိတယ်တိတ်ငယ်တယ်ဓာတ်မျိုးတွေဆိုရင်ဟိုဘေးနားလူကကိုပေါ့ကိုသူကကိုစိတ်ရင်ထားတယ်လို့သူကကိုပေါ့ပြန်ထားနိုင်လားဆိုတာလည်းမူတည်သေးရဲ့လေနော်ဟုတ်တယ်ဟုတ်တယ်အဲ့အချက်ကိုလည်းမလက်ခံတယ်အဲ့တော့ကိုကိုရိုင်းဟုတ်ပြီကိုကိုရိုင်းဆန်းစစ်ရမှာကိုကိုရိုင်းဆန်းစစ်ပြီကိုကိုရိုင်းတိနေရင်ဒါကိုဒါကိုပြင်ရမယ်နောက်တစ်ခုကအရေးကြီးအချက်ကပြင်ရမယ်ဆိုတာမျိုးအဲဆုလက်ပြောတဲ့အချိန်မှာကိုကိုပြန်ဖန်တီးတာမျိုးပေါ့နော်အစ်တက်ဖန်ပြန်ဖန်တီးရမယ်ပို့ပြီးကောင်းအောင်လို့ပါမဆုလက်ပြောလို့မျိုးဒိုင်ရီစာအုပ်လေးထဲမှာပေါ့အေးရေးပြီးတော့တေးချာချရေးပြီးတော့ငါတော့ဘယ်ချက်တွေကောင်းတယ်ဘယ်ချက်တွေမကောင်းဒါလေးတွေကတော့ငါပြင်ရမယ်ပြင်ရမယ်လေးပေါ့နော်တခါလေကြလို့ရှင်တော့ကိုကတာကိုသတိထားမိတဲ့ဟာရှိအောင်ငါတော့ဒီလိုလိုဖြစ်သွားတယ်ငါပြောလိုက်တာငါပြောချင်တာတော့ဒီလိုလေးမဟုတ်ဘူးပေါ့နော်ဒါပေမဲ့ငါမကောင်းများဖြစ်သွားလားမသိဘူးအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလေးတွေလည်းရှိတတ်တယ်ကိုကိုတွေးရတယ်ဖြစ်တယ်ကိုကိုတွေးရတယ်ဖြစ်တယ်အဲ့တော့တခါကျငါဒီလိုပြောလိုက်တာဟိုကောင်းလာလားဆိုးလာလားငါအားတာချက်လားအားနေချက်ဖြစ်သွားလားပေါ့နော်အဲ့လိုမျိုးတွေလည်းတွေးရကြုံရတတ်တယ်ကိုကကိုဆိုလို့ရှိရင်ဒီကိုကကိုကြလူတွေကအပြစ်မမြင်ကြအောင်လေတင်တာအပြစ်မမြင်ကြအောင်ကိုကတာကိုကြနော်ဟုတ်တယ်ဆိုတော့အဲ့လိုကြတော့တခါကျရင်ကိုကိုအားမနာတဲ့ဝေဖန်ပေးနိုင်မယ်အရင်နှီးဆုံးလူတယောက်ရှိတာလည်းကောင်းတယ်အဲ့လိုဆိုရင်တော့အကောင်းဆုံးပေါ့နော်ခင်ဗျို့မဒီမှာလုံနေကြပါဖုန်းလေးဆက်ပြီးတော့တကယ်ကြည့်ရင်ငါရဲ့ဟိုကမကောင်းတဲ့အချက်လေးပဲပြောပြီးစိတ်ဆုံးမှလည်းဆိုရသေးတယ်စိတ်ဆုံးမှဆိုတော့လည်းမပြောရဲဘူးပြောပြကြပါလေဆိုလက်တော့ကတော့ပြောပြအောင်လို့ဒီက supporting လုပ်ပေးရတယ်ဆိုတော့လည်းဖုန်းဆက်ပြီးတော့တကယ်ကြီးဖုန်းဆက်ဘယ်ချက်ဒီမကောင်းဘူးလဲဆိုပြောခိုင်းတာလေအဲ့တော့တကယ်ချင်းနေမရှိဘူးဆိုရင်လည်းအနည်းချက်ဆုံးကကိုယ့်ဘာသာကိုပဲအရင်ဆုံးပြောပါအဲ့ဒါတော့အသေးချာဆုံးပါပဲနော်
ได้รีซาวโอ้แม่เนี่ยซาวเนี่ยสิอ๋ออามนาสดาวเวบมาหมดแล้วส่วนเนาะไอ้อย่างนี้เวบมีไรบ้างเด็กแม่เนี่ยเนาะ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 เด็
ไปเปลี่ยนเนาะแม่ตะกูตากูบ่รู้กูจังนี่กูติดจาลิซันซิมรู้ลีลาไม่รู้สรแล้วปริตัตนี่แหละอะคูบอกได้เฉ็ดนี่ตะชู่ยาริก็တော့โหใกล้หญีกองใกล้หญีไหนมาเลยมั้ยเออสรแล้วโตบอกได้อาจารย์ยาลีอะต้องเวมาซิรู้เลยย้อนเล่นมาเลยใช่เล่นมาเลยนี่เนี่ยบ่ได้อู้สรสกาไหนนี่สกาไหนนี่ถ้าตุยามาตุยชีแล้วสกาไหนต้องจะสนิทตะนี่เกณฑ์นี่แหละสอบอย่างออกมาใช่มั้ยสุดแล้วไอ้ relationship tips ก็เลยนอกซ้อมมาสุดตัวอต้วยไปไล่จ้ะอต้วยอต้วยไปไล่จ้ะนี่ก็เข้าเลยตะคู่ဝင်ออกอ่ะหนูไอ้ต้วยไปอ่ะค่ะเดี๋ยวจะต้องเอาไปนะบัดดิแล้วไอ้มันเปล่าเหรอโหทําไม่รู้รู้นะไล่แล้วอยู่โน้ไล่ไปสมมุติสุดแล้วเปล่าเลยโกโก้ซัสเซ่โกโก้ทําไม่รู้รู้เลยป่ะเนาะอตันนี่จ้านะนะจริงๆเลยจริงๆเลยไอ้โหลผิดนี่จริงๆแหละป่ะงาโหตัวยายไม่รู้ยังเห็นนี่ไปเลยป่ะอันนี้สกาเปล่าเลยบีหน้า3รอบกว่างาโอเคเราจะเล่นเลตเตอร์เนี่ยทีนี้ปริศนาเดี๋ยวนึกเสร็จมาဖြစ်ပါတယ်ဆိုတော့အင်ဂျာရေးပေးလိုက်ပါပြီပြီးနောက်កောင်းပါလေးတော့ရပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့ထထရဲ့ King Beauty Season ကိုလေတီဗီကနေအပေးပါတီဗီရောပြီးတော့နောက်တစ်ခါကျတော့ဒီ Facebook Page ကနေလည်းအပေးပါမဲဖောက်ဝေးမဲ့ Season ရှိပါတယ် Host နေရာကိုမဲဖောက်ဝေးပါအခုခုဒီမှာSingle လေးကိုမဲဖောက်ဝေးပါဖြစ်ပါ Host တွေကိုမဲဖောက်ဝေးပါကဲအဲ့တော့ဒီနေ့ Season မှာဆိုလနဲ့တစင်းနဲ့အတူတူစကားရအများကြီးလာပြောပေးတယ်မမှုနဲ့ထထကလည်းကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်အဲ့တော့ပရိသတ်တွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ရှင်မနေ့ကပြန်ဆုံမယ်နော်ဟုတ်ကဲ့ဘိုင်ဘိုင်